မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ31ရက်နေ့အစံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအမီပါ။သတင်းတွေထဲမှာတော့ရခိုင်ပြည်မောင်နှောမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးလက်ကျန်စခန်းဖြစ်တဲ့နေသာဆောင်ရဲတပ်ဖွဲ့ဌာနကွယ်နခခ9ကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစွန့်ခွာထွက်ပြေးသွားကြပါတယ်။တနင်္သာရီတိုင်းပလောမြို့နယ်ပလောကုန်းရွာဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကတပ်ဖွဲ့ဝင်တွေအလုံးလဲစခန်းကနေစွန့်ခွာထွက်ပြေးသွားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ထဲမှာဖမ်းဆီးခံထားပြီးပြန်လွတ်လာတဲ့ပြည်နယ်ဝင်ကြီးနဲ့ကချင်နှစ်ချင်းခရအဖွဲ့ချုပ်ကဓမ္မဆရာတွေအကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်ရေးတံဖြူစီရဲ့အမှတ်၈လမ်းမပိုင်းမှာနေတိုင်းတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ဒေသခံတွေခရီးသွားလာရေးအပိုင်းမှာဘလို့အန္တရာယ်တွေကြုံတွေ့နေကြရသလဲဆိုတာနဲ့အင်းစိန်အကျဉ်းထောင်မှာရှိတဲ့အကျဉ်းသားတွေအကြားဝမ်ပြက်ဝမ်ရှော့ယောဂါတွေကူးဆက်ပြန့်ပွားနေတဲ့အခြေအနေတွေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်ပြည်မောင်တော်မြို့မှာတိုက်ပွဲပြင်းထန်နေပြီးလက်ကျန်စခန်းမြို့တကြီးနှခခ9ကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစွန့်ခွာထွက်ပြေးနေကြတယ်လို့စစ်ရေးတရင်ရင်မြစ်တွေကပြောပါတယ်အရခတ်တတော်ရေကဇူလိုင်လ29ရက်နေ့ကနှခခ9စခန်းကြီးကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်တဲ့နောက်ဇူလိုင်လ30ရက်နေ့ညအချိန်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းကနေစွန့်ခွာထွက်ပြေးကြတာပါမောင်တော်မြို့အတွင်းရှိစစ်ကောင်စီတပ်စခန်းအလုံးကိုအရခတ်တတော်ရေကဝန်းရံပိတ်တိုက်ခိုက်နေတာလည်းဖြစ်ပါတယ်အခုမှတော့မောင်တော်မြို့နယ်အတွင်းကြံရှိနေတဲ့လက်ကြံစခန်းကမောင်တော်မြို့ကနေထပ်မံထွက်ပြေးစွန့်ခွာနေတာဖြစ်ပါတယ်တနင်္သာရီတိုင်းပလောမြို့နယ်ပလောကုန်းရွာဖုန်ကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးစခန်းကနေစွန့်ခွာထွက်ပြေးသွားတယ်လို့တော်လှန်ရေးအင်အားစုအဖွဲ့တွေကပြောပါရယ်စစ်ကောင်စီတပ်ဟာအဲ့ဒီဖုန်ကြီးကျောင်းမှာပြီးခဲ့တဲ့2022ခုနှစ်နှစ်ကုန်ပိုင်းလောက်ကလေးကဝင်ရောက်တက်ဆွဲထားတာဖြစ်ပြီးစစ်ကောင်စီတပ်သားတွေနဲ့ပြည်သူ့စစ်အဖွဲ့ဝင်ပေါင်းအယောက်30နီးပါးစခန်းထိုင်ထားတာဖြစ်ပါရယ်စစ်ကောင်စီတပ်သားတွေနဲ့ပြည်သူ့စစ်အဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတဲ့အတွက်အဲ့ဒီစခန်းကိုကရင်မျိုးသားကောက်ွက်ရေးတက် KNDO အပါအဝင်တော်လိုင်းရဲ့အဖွဲ့တွေကဇူလိုင်လ29ရက်နေ့မှာနေမြေရှင်းလင်းရေးလှုပ်ဆောင်ခဲ့ပါတယ်။နေမြေရှင်းလင်းရေးလှုပ်တဲ့အချိန်မှာစစ်ကောင်စီတပ်ဘက်ကနေတူမီ2လက်လက်လုံတနက်1လက်ပြည်သူ့စစ်အဖွဲ့ဝင်တွေရဲ့ပစ္စည်းတွေရိတ်ခါတချို့နဲ့အသုံးပြုပြီးသားလက်နက်ခဲယမ်းတချို့ကိုသိမ်းဆည်းရမိခဲ့ပါတယ်။တပ်ဖွဲ့ UWSA ထိန်းချုပ်ထားတဲ့တပ်ရံမျိုးကနေတဆင့်လာရှုံမျိုးနဲ့နံပောင်ဘက်ကိုစစ်ရင်အားဖြစ်တင်လာတဲ့စစ်ကောင်စီရင်တန်းကိုကိုကံတပ်ဖွဲ့ MNDA ကကြားဖြတ်တိုက်ခိုက်လို့စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားတေဆုံးသွားတယ်လို့မြေပြင်တရင်ကရှမ်းတန်းတော်ဆင့်ကိုပြောပါတယ်။မနေ့ကဇူလိုင်လ30ရက်နေ့နာနဲ့3နာရီချိန်တုန်းကစတင်ပြီးတော့တပ်ရံမျိုးကနေလာရှုံမျိုးနဲ့နံပောင်ဘက်ကိုကာကြီးစစ်စီနဲ့စစ်ရင်အား400ခန်းနဲ့အင်အားဖြစ်တင်လာတဲ့စစ်ကောင်စီရင်တန်းကိုကိုကံတပ်ဖွဲ့ MNDA နဲ့ PPLA ဘူပေါင်းတပ်တို့ကစောင့်ကြိုတိုက်ခိုက်ခဲ့တာပါစစ်မြေပြင်မျက်မြင်တွေပြောပြချက်အရစစ်ကောင်စီတပ်တွေကိုဝမ်ပန်ရွာနားမှာမနေ့3နိုင်လောက်ကလေးကစောင့်ကြိုတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကလူ80ကျော်တေချေတိုင်ရရှိသွားတယ်လို့လည်းပြောပါတယ်တိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဇူလိုင်လ29ရက်နေ့ကတောင်ကြီးခရိုင်ပတ်ထူးမြို့ကနေအင်အားဖြည့်လာတဲ့စစ်ရင်တန်းတွေဖြစ်တယ်လို့တရင်ရင်မြင့်တွေကပြောပါတယ်ချင်းပြည်နယ်ဟာခါမြို့မှာရဲစခန်းအချုပ်ထောင်ကို CDF ဟာခါတပ်ဖွဲ့ကနေဝင်ရောက်တိုက်ခိုက်ခဲ့ထုတ်ခဲ့ရမှာတော့အချင်းသူအချင်းသား62ယောက်ထဲကထောင်တန်းတသက်တကျွန်းချမှတ်ခံထားတဲ့သူ9ယောက်ပါဝင်တယ်လို့ချင်းလူခွင့်ရဲ့အဖွဲ့ CHRO ကမနေ့ကထုတ်ပြန်ပါတယ်ဇူလိုင်လ20ရက်နေ့ကစတင်ပြီးရုံးစစ်စင်ရေးနာမည်နဲ့ CDF ဟာခါကနေဟာခါမျိုးမရဲစခန်းကိုတိုက်ခိုက်ခဲ့တာဖြစ်ပြီးအချင်းချခံနေရတဲ့သူအမျိုးသား49ယောက်နဲ့အမျိုးသမီး73ယောက်စုစုပေါင်း62ယောက်ကိုကယ်ထုတ်နိုင်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီထဲမှာတော့ထောင်တန်းတသက်တကျွန်းချမှတ်ခံထားတဲ့အရက်သား9ယောက်ပါဝင်ပြီးအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်နဲ့ထောင်တန်း9နှစ်ချမှတ်ခံထားတဲ့သူ15ယောက်တို့လည်းပါဝင်တယ်လို့ချင်းလူခွင့်ရဲ့အဖွဲ့ CHRO ကထုတ်ပြန်ပါတယ်ဟာခါမျိုးမရဲစခန်းတိုက်ခိုက်ခံရမှုထဲမှာတော့ရဲတပ်သား3ယောက်သေဆုံးခဲ့တဲ့အပြင်ဒဏ်ရာရတဲ့သူတွေ
ရှိခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်း CDF ဟာခအဖွဲ့ကသိမ်းဆီးရရှိခဲ့တာဖြစ်ပါတယ်။ BNI Radio ကုဆက်ပရတဲ့တင်လာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်အစိုးရအဖွဲ့ဝင်တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဦးတာရှိလဆိုင်ဟာထောင်ရက်စီပြီးလွတ်မြောက်လာပြီဖြစ်ပါတယ်အသေးစိတ်ကိုတော့မြစ်ကျနာတင်ဂျာနယ်ကမိုင်းနီယာတင်ပေးပို့ထားပါတယ် လူရဲစိတ်ပြည်ဖြစ်တာကြောင့်တင်လာနေမနက်ရှင်နာရီမှာဂျမဆွားနယ်လွတ်လာပြီဖြစ်တယ်လို့ဦးတာရှိလဆိုင်ကမြစ်ကျနာတင်ဂျာနယ်ကိုပြောပါတယ် ဒီနေ့ကတော့ဒုံတမ်စတန်ဒီဇတ်မှာအစောမဲ့နာဝါကုံလူရမ်ကျော်ဒန်းစန်ကာဘတ်ဖူဘူအဂရိတ်ကောမီတာစုရင်းနဲ့ကောင်းမွန်စွာပြန်လဲဆောင်တွေ့ရတဲ့အတွက်ပြောမတတ်အောင်ဝမ်းတာပါတယ်ဖျားသခင်ကိုလည်းကျေးဇူးတင်တယ်ကိုရိုင်းတော်ဝမ်းတာပဲမလို့လာတဲ့ရေသူရင်းနဲ့လက်ရှိဖြစ်နေတဲ့နိုင်ငံရေးအခြေအနေတွေကိုကြားသိရလို့စိတ်မကောင်းဖြစ်မိကြောင်းလည်းပြောပါတယ်တန်ဇာတာနဲ့တဘာဝ
ဖကမျိုးနဲ့ NLD ပါတီရုံဆောက်လုပ်ဖို့အကြောင်းပြပြီးတော့ချမ်းမြလုံငန်းရှင်တွေစီကစစပေါင်းငွေချက်သိန်း960ကိုတောင်းခံရယူရဲဆိုပြီးအပဒီလိုက်စားမှုတိုက်ဖြစ်ရေးဥပဒေပုံမှ55အရာတရားစွဲဆိုပြီးအရေးယူခဲ့ရလို့စစ်ကောင်စီပိုင်းသတင်းစာမှဖော်ပြချပါရယ်ဦးသားရှိလာဆိုင်ကိုလွန်ခဲ့တဲ့2023ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာစစ်ကောင်စီအနေနဲ့ကနေဖမ်းဆီးသွားတာဖြစ်ပြီး2022ဧပြီလ22ရက်နေ့မှာပြချမီနေတရားလွတ်တော်ကအဂတိလိုက်စားမှုတပ်ဖြည့်ဥပဒေနဲ့အမှုနှမှုအတွက်ထောင်ဒဏ်3နှစ်ချမှတ်ခဲ့တာဖြစ်ပါတယ်စစ်ကောင်စီကအာဏာသိမ်းပြီးရဲ့နောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုစလီတွေဖြစ်ကြတဲ့ကချင်ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးချုပ်နဲ့ဝန်ကြီးတွေကိုဖမ်းဆီးထောင်ချခဲ့တာပါကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခက်အောင်ကိုအမှုပေါင်း၄မှုတမှုလင်3နှစ်စီနဲ့စစ်စုပေါင်းထောင်ဒဏ်12နှစ်ပန္နာအခွင့်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးဝလင်းကိုအမှုပေါင်း6မှုတမှုလင်3နှစ်စီနဲ့စစပောင်းထောင်ထောင်ကိုနှစ်တုန်းနဲ့နေရှင်အမိန့်ချခံထားရတဲ့အတွက်အခုချိန်ထိဆက်လက်ကြခံနေရဆဲဖြစ်ပါတယ်ကချင်ပြည်နယ်စစ်ပင်ဝန်ကြီးဦးနော်လီနဲ့လက်မဆက်သွေးရေးလျှက်စစ်နဲ့စမှုလမှုဝန်ကြီးဦးဝင်းညွန့်တို့ကတော့အခုနှစ်ဧပြီလ၃ရက်နေ့မှာလူရဲစိလို့လွန်မြောက်လာခဲ့ပြီးဖြစ်ပါတယ်မြစ်ချနာနဲ့ဝိုင်းမော်မြို့နယ်ထဲကကချင်နစ်ချင်းခရိယံအဖွဲ့ချုပ် KBC ကဓမ္မဆရာ၄ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်တယောက်ကိုတော့ဆက်ပြီးတော့ဖမ်းဆီးထားဆဲဖြစ်တယ်လို့ဤဆက်သူတွေကပြောကြပါတယ်ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ဖန်စီခံထားရတဲ့ဓမ္မဆရာလေးဦးအနက်3ဦးကိုပြန်လွတ်လာပြီးတယောက်ကတော့ကြံနေသေးတာဖြစ်ပါတယ်ဇူလိုင်လ26ရက်နေ့မှာဖန်စီခံရတဲ့3ဦးထဲကနေတိကတော်ရရေဗရန်ဆမ်ဆန်ဂျွန်ခွန်ရှာမဒင်းဇုံကျန်တို့နှစ်ဦးကို29ရက်နေ့မှာပြန်လွတ်ခဲ့ပြီးပြီးမှလည်းဆရာဆူအောင်ကတော့မနီကမှပြန်လဲလွတ်မြောက်လာတာဖြစ်တယ်လို့ဖန်စီခံရမှုနဲ့ပတ်သက်ပြီးသိရှိတဲ့မြင်ကျင်းပြီးသူကအခန်ကြီးကိုပြောပါတယ်အော်လိုင်လာကောဘုံကွာရှာဂျွန်ခွန်ဖဲကောကျွန်တော်တို့တည်ထားရတော့ဆိုရင်ဆရာဂျုံခေါင်းနဲ့မတိန်ဆုံးပြန်နှစ်ယောက်တော့လွတ်လာပြီးကြားရတာပေါ့တိတ်တော့မတည်ချဘူးတ냐လောက်ပဲခေါ်ထားတယ်ထင်တယ်ဘူဝဆိုင်ဤအမီရှာဝဲဒါဆမ်လက်ရှိကချင်ဒေတာမဖြစ်နေတဲ့စီရေးအရာအကောဆစ်ဆောင်အရင်နဲ့ပတ်သက်ပြီးဖန်ဆီးသွားတာဖြစ်နိုင်တယ်လို့ဆက်ဆိုပါတယ်အင်းတဲ့မဆာနာမကြော်လည်းနိုင်တယ်လို့လည်းမဆာလို့ကောအင်းတဲ့ဘာလို့ဖန်ဆီးသွားလဲဆိုတာကိုတော့ကျွန်တော်တို့လည်းအသေးစိတ်မသိရပါဘူးဒါပေမဲ့အခုလို့ဖန်ဆီးသွားတာကသူတို့နဲ့ဘာမှတော့မဆိုင်ပေမဲ့လက်ရှိစီရေးအခြေအနေကြောင့်လည်းပါမယ်ထင်တယ်။နောက်ပြီးစစ်ရှောင်းစကန်တီဆောက်တာနဲ့ပတ်သက်ပြီးတော့ကြားတယ်။မလုတ်ခိုင်းတဲ့ဟာကိုစကန်တီဆောက်တာတွေလုတ်လို့ထင်တာပါပဲ။အသေးစိတ်ကပိုင်းကျေစား။ဒီလိုရှင်နေဖို့ပတ်တာဖြစ်တယ်လို့ကျွန်တော်ကဆမ်းမဲ့ပေါ်တဲ့ဝိုင်းမော်မျိုးနဲ့ကချင်နဲ့ချင်းခရီးရန် KBC ဥက္ကဋ္ဌဖြစ်တဲ့တက္ကသိုလ်ရရေဗရန်မဒင်ခေါပုံကိုတော့ဖန်ဆီးသွားပြီးဆယ်ရက်ကျော်ကြာလာပြီဖြစ်ပေမဲ့ဒီနေ့ထိလွမြောက်လာခြင်းမရှိသေးဘူးလို့နေဆက်သူတွေကလည်းသိရပါတယ်။ဆမ်မဒင်ခေါပေါ်မှာဇူလိုင်လ29ရက်နေ့မှာဝိုင်းမော်ဝန်ပြည်သူစစ်တွေကပြည်သူစစ်ခံဝင်ပပလည်နေရာကိုဘတ်ဖိုးနဲ့ကတိုချင်24ပြည်လုံးချုံရင်ပြင်ဆင်နေတဲ့ရုပ်တံဗီဒီယိုဖိုင်အတူတခုလူမှုအကူညက်စာမျက်နှာမှာတင်ခဲ့ရာကြောင့်ဆွဆွဲချက်နဲ့အဲ့ဒီနေ့မှာပြန်ဖန်ဆီးသွားတာပဲဖြစ်ပါတယ်။ဒ
ဒါပေမဲ့ဖန်စီခံခဲ့ရတဲ့ဆေးရကြော်ကြာလာတဲ့အချိန်လွမြောက်လာခြင်းမရှိတယ်လို့စစ်တပ်ကပြန်ပြန်ဖန်စီတင်းတင်းသားလဲဆိုတာကိုတော့မသိရသေးပါဘူး။သူကဝဲမော်မြို့နယ်တိုက်ပွဲကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ဆစ်ရှောင်ပြည်သူတို့ဆောင်းရှောက်ကုန်ရေးပေးသူတူလည်းဖြစ်ပါတယ်။မွန်ပြည်နယ်မှာရှိတဲ့ရေးတံဖြူစီရဲ့အမှတ်၈လမ်းမပိုင်းမှာနေတိုင်းတိုက်ပွဲတွေဖြစ်ပွားနေလို့ဒေသခံတွေခီးသွားလာရေးအပိုင်းမှာအန္တရာယ်တွေကြုံတွေ့နေရတယ်လို့ဆိုပါတယ်။ဘလို့အန္တရာယ်နဲ့ကြုံတွေ့နေရတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ရေးတံဖြူစီအမှတ်၈ပြည်တော်စုလမ်းမပိုင်းမှာတော်လိုက်ရေးပူပေါင်းတန်းတဲ့စစ်ကောင်စီကြားနေစင်ဒီပါတိုက်ပွဲပြင်းထန်နေတဲ့အတွက်ခီးသွားလာသူတွေရဲ့လုံခြုံရေးအခြေအနေဆိုးရွားလျက်ရှိတယ်လို့ဒေသခံတွေကဆိုပါတယ်။အဲဒီလမ်းပိုင်းမှာနေ့စဉ်ဒီပါဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်စစ်ကောင်စီတပ်ကနေဆိုင်ကဲခီးတဲ့တင်ရင်နဲ့ခီးတော်လာသူတွေကိုလက်ကင်ဖုံးမှအစားရှာဖွေစစ်ဆေးမေးမြန်းတာတွေလောက်ဆောင်နေတဲ့ပြင်မတင်ကသူတွေကိုဖမ်းဆီးခေါ်ဆောင်နေတယ်လို့ရေးတည်တဲ့ခံသူကအခုလိုပြောထားပါဗျ။တီတီရနှစ်ရက်မှဆိုတိုက်ပွဲကတစ်ခါတောင်ပြစ်ခဲ့တယ်။စစ်ဆေးမှုကပိုပြီးဆိုးနေတော့ဗော။အထူးသဖြင့်ခြံသမားတွေစစ်တပ်တွေကထောက်ပို့လောက်နေလာပါလားဆိုပြီးပိုပြီးစစ်ဆေးနေတော့ဗော။တော်လာလို့ရနေသေးတယ်ဆိုပေမဲ့လည်းဖုန်းစစ်စေးတဲ့အထိဆိုတော့ပိုပြီးကခဲနေတော့ဗော။ဒါကြောင့်ရေသေးတဲ့ခံသူအနေနဲ့အခြားမျိုးပေါ်ကိုအတော်လာမလောက်နိုင်မှာကိုဆူရွင်လျက်ရှိနေပါတယ်။အခုလက်ရှိရေသေးတဲ့ခံတွေကအရေးပေါ်သဆုံးတရားဖြစ်ပေါ်မယ်ဆိုပါကလူနာတင်ရင်အပြင်ခီးတဲ့တင်ရင်တွေကိုလမ်းလွှဲမောင်းနှင်သွားလာနေရပြီးတော့လမ်းစရိတ်နှစ်စာပေးဆောင်နေရတယ်လို့လည်းဒေတာခအမျိုးသမီးတူကခုလိုပြောထားပါတယ်။အမကနေမကောင်းလို့မော်လမြိုင်စီခန်းကိုသွားပြတယ်။မော့ကနေရောက်တဲ့ချိန်မှာထိတွေ့တိုက်ပွဲဖြစ်ပေါ်နေတာ။အဲကြောင့်ကားဆရာကဆက်မသွားရဲဘဲအိမ်ကိုပြန်လာခဲ့ရတယ်။ပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့မှာလည်းတိုက်ပွဲဖြစ်ပေါ်ပြီးနောက်စစ်ကောင်စီအဖွဲ့ကနေရေတည်တပ်ခံကာသမာနှုတ်ကိုအကျိုးပို့လောက်ဆောင်စီပြီးတော့ဖမ်းဆီးတော်တာယနေ့အထိပြန်လည်လုံမြောက်တာမရှိသေးဘူးလို့သိရပါတယ်ရှင်။အင်းစိန်အကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသားတွေအကြားဝမ်ပြက်ဝမ်လျှော်ယောဂါတွေကူးဆက်ပြန့်ပွားနေတာတလနီးပါးရှိသွားပြီလို့ထောင်တွင်းသတင်းအရင်းမြစ်တွေကပြောပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်အင်းစိန်အကျဉ်းထောင်မှာဝမ်ပြက်ဝမ်လျှော်ယောဂါကူးဆက်ပြန့်ပွားနေတာဇွန်လ3ရက်နေ့ကအကျဉ်းသားတွေကိုထမင်းသူဟင်းသူတွေကြီးခဲတာကြောင့်ဖြစ်နိုင်တယ်လို့အကျဉ်းသားတွေအကြားတင်ပြရှိနေကြတယ်လို့ထောင်ထဲနီးစပ်သူတွေကပြောပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ဦးဆောင်ကော်မတီဝင်ကိုတိုက်ထိုးကအခုလိုပြောပါတယ်မဖြစ်မနေစားတော့ရမယ်ဆိုမှကိုတို့ဖိအားပေးပြီးမှစားတော့ခိုင်းတာဖြစ်တယ်ပေါ့နော်အဲဘာလို့လဲဆိုတော့ထောင်ဝကျွေးတဲ့နေ့မှာထောင်ဝဟာကိုစားရမယ်ဆိုပုံစံမျိုးဒီကျွေးမွေးခဲ့တာဖြစ်တယ်ဗျအဲ့နေရာတော့ငင်းဆန်ခွင့်မရှိဘူးပေါ့နော်အိမ်ကကျွေးရတမင်းဟင်းပါညာစားတော့ခွင့်မရှိဘူးထောင်ဝကျွေးတဲ့ဟာကိုပဲစားတော့ခဲ့ရတာပေါ့နော်အဲ့ဒါတော့ရာဂန်တို့အများစုပေါ့နော်ဇွန်လ3ရက်နေ့မှာထောက်ကကျွေးတဲ့ပဲဟင်းနဲ့စက်သားဟင်းကတိုးနှက်ထွက်နေကြောင်းအကျဉ်းသားတွေကရှင်းပြခဲ့ပေမဲ့အကျဉ်းဦးစီးဌာနဝန်ထမ်းတွေကလက်မခံတဲ့အပြင်မစားတဲ့အကျဉ်းသားတွေကိုပါရိုက်နဲ့အပြစ်ပေးခဲ့တယ်လို့ဆိုပါတယ် PPNM ကကိုတိုက်ထုံကတော့အကျဉ်းထောက်ထဲမှာကျွေးမွေးတဲ့အစာအသောက်တွေကြောင့်ဝမ်ပြက်ဝမ်လျှော်ယောဂါတွေစဖြစ်ခဲ့တာမျိုးဖြစ်နိုင်တယ်လို့သုံးသပ်ပါတယ်အင်းစိတ်ထောက်ထဲမှာနိုင်ငံရေးအကျဉ်းသားတွေကိုနေကိုဖိနှိပ်လိုတဲ့အချိန်မျိုးမှာဆိုရင်ရိုင်းတဲ့နှိပ်စက်မှုတိုက်ပိတ်မှုထောင်ဝင်စာပိတ်ခြင်းတို့ကိုလုံးလိရှိတဲ့အပြင်အခုလိုထမင်းသူဟင်းသူတွေကျွေးတာမျိုးအာဟာရပြည့်ဝမှုမရှိတဲ့အစာအသောက်တွေကိုနစ်စင်ရက်ဆက်ကျွေးတာမျိုးတွေလုံးလိရှိတယ်လို့နိုင်ကျင်ဟောင်းတွေကပြောပါတယ်ဇူလိုင်လဆန်ပိုက်ကစတင်ဖြစ်ပွားနေတဲ့ဝမ်ပြက်ဝမ်လျှော်ယောဂါဟာနစ်စင်9ရောက်ကနေ10ရောက်ကြာကူးဆက်ပြက်ပွားနေတယ်လို့ထောင်တဲ့နီးစပ်သူတွေကပြောပါတယ်ဇူလိုင်လအတွင်းကူးဆက်ခံနေရသူအယောက်150ဝန်းကျင်လောက်အထိရှိခဲ့ပြီးဇူလိုင်လ29ရက်နေ့အထိဝမ်ယောဂကူးဆက်ခံရပြီးအရှင်းမပြောက်သေးတဲ့သူအယောက်30ကျော်လောက်ကျန်နေသေးတယ်လို့ဆိုပါတယ်အခုဖြစ်နေတဲ့ဝမ်ရှော့ဝဲပြက်ယောဂကူးဆက်မှုကဇူလိုင်လ3ရက်နေ့ကကျွေးတဲ့အစားအစာကြောင့်ဟုတ်မဟုတ်ဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့အနေနဲ့တိသက်အတိမပြုနိုင်သေးပါဘူးခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။